8:21 p.m. 567 KB. အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ဒီ my file နဲ့ပတ်သက်ပြီးတော့လူသိနေနိုင်တဲ့အကြောင်းအရာတစ်ခုကိုပြောပြပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့ဒီအစင်လိုက်ဖြစ်နေတဲ့ file 345ခုကိုပေါ့နော် delete လုပ်ချင်တယ်ဒါမှမဟုတ်move တို့ copy တို့ share တို့အဲ့လိုမျိုးလုပ်ချင်တယ်ဆိုရင်ဒါပုံမှန်ထက်ပိုပြီးမြန်အောင်လုပ်တဲ့နည်းကိုကျွန်တော်ပြောပြပေးသွားချင်ပါတယ်အဲ့တော့ပုံမှန်ဆိုရင်အစင်လိုက်ဖြစ်နေတဲ့ file တွေကို delete လုပ်တယ်ဆိုရင်ဥပမာအစင်လိုက်ထားပါတော့ကျွန်တော် mp3 3ခုကိုဖြတ်မဲ့ထားပါတော့ 1.mp3 2.mp3 3.mp3 အဲ့ဒီ mp3 3ကိုဖြတ်မဲ့ဆိုရင်ဒါအဲ့ဒီ3ခုလုံးကိုလိုက်ချက်ရတယ်ပေါ့နော် long press 6ပထမတစ်ခုကို long press 6ပြီးတော့ကျန်တဲ့နှစ်ခုကိုလိုက်ပြီးချက်ရတယ်အဲ့ဒါဆိုရင်ဒါသူကပြီးရင်ကိုလှုပ်ချင်တဲ့ဟာပေါ့နော် move ဖြစ်ဖြစ် copy ဖြစ်ဖြစ် delete ဖြစ်ဖြစ် share ဖြစ်ဖြစ်လှုပ်လိုက်ပေါ့နော်အဲ့တော့အဲ့ဒီဟာကဒါပုံမှန်တစ်မျိုးကြလှုပ်တဲ့ဟာပေါ့နော်ကျွန်တော်အခုပြောမယ့်ဟာကြတော့အဲ့ဒါထပ်ပို့ပြီးတော့မြန်တယ်ပေါ့နော်အရင်ရောမဟုတ်ဘူးဒါပေမဲ့မြန်တဲ့လောက်တော့မြန်တယ်ဒါကအစင်လိုက်ဖြစ်နေတဲ့ file အရေးအတွက်ဘယ်လောက်ထိများလဲပို့ဆိုတဲ့အပေါ်မှာမူတည်ပြီးတော့ပုံမြန်တယ်ပေါ့နော်ဥပမာဆိုရင်ကျွန်တော်ဒီမှာ Voice recorder March 10th 12 a.m. P3 February 1st 8:14 p.m. 535 KB. ဒီမှာဒီ AA ဆိုတဲ့ဟာပေါ့နော်ဒီကစပြီးတော့မှ A1.mp3 A2.mp3 BMP3 B2.mp3 CMP3 February C1.mp3 February C files C2.mp3 February 4th 9:16 a.m. 295 KB. ဒီမှာ C2 အထိပေါ့နော်အဲ့တော့5ခု6ခုလောက်ရှိမယ်အဲ့တော့အဲ့ဒါကိုကျွန်တော်ကပုံမှန်လိုက်ချက်ပြီးတော့မှတွားတာထက်ဆိုင်တွားတာထက်ပုံမြန်တဲ့ဟာကိုပြပြမယ်ပေါ့နော်ဆိုတော့လုပ်တဲ့ပုံစံကတော့လွယ်လွယ်လေးပါပဲကျွန်တော်ဒီပထမဆုံးကိုယူမဲ့ဟာပေါ့နော်ကိုယူမဲ့ file ဒါမှမဟုတ် folder ပေါ့အဲ့ဒီ file folder AMP3 February 1st 8:14 p.m. AMP3 February 1st 8:14 p.m. 535 KB. အပေါ်ဆုံးက folder ပေါ့နော်အပေါ်ဆုံးကကိုစယူမဲ့ဟာကို file ဒါမှမဟုတ် folder ကို long press ထောက်ပြီးတော့မှကိုလိုချင်တဲ့ file ရှိတဲ့နေရာလောက်အထိလက်တစ်ချောင်းနဲ့ဆွဲသွားရုံပဲပေါ့နော်ဆိုတော့ဒါကတစ်ခါလေကြာရင်တော့လက်အမှန်မတည့်ရင်တော့ကိုလိုချင်တဲ့ဟာထက်များသွားတာလည်းဖြစ်နိုင်တယ်နည်းသွားတာလည်းဖြစ်နိုင်တယ်ဒါကတော့ကိုယ့်အကိုချိန်ပေါ့နော်ဒါလောက်ကြည့်ရင်လည်းစင်ပြေသွားမှာအဲ့တော့ AM voice recorder March 10th 12 AMP3 February 1st 8:14 p.m. 535 KB. ဟုတ်ပြီအဲ့တော့ကျွန်တော်လိုချင်တဲ့ဒီ AMP3 February 1st 8:14 p.m. 535 KB. ဒီ AMP3 ဆိုတဲ့ဟာကနေအခုဒီ C2.mp3 February 4th 9:16 a.m. 295 KB. ဒီ C2 ဆိုတဲ့နေရာအထိလက်ချောင်းနဲ့ long press ထောက်ပြီးတော့အကူဆွဲသွားမယ် AMP3 February 1st proceed AMP3 February 1st 8:14 p.m. 500 check box check C2.mp3 February 4th 9:16 a.m. 295 KB. ဒါဆိုရင်အားလုံးကချက်ဖြစ်သွားပြီပုံမှန်လိုမျိုးတစ်ခုချင်းစီလိုက်ချက်နေကြမလို့တော့ဘူးเนาะဒီမှာ check box check DMP3 check box check A2.m check box check A1.m check box check DM check box check D2 check box check CMP check box check C1.m check box check C2.mp3 copy selected files button ဟုတ်ပြီအဲ့ဒါကိုဒီမှာ copy ဖြစ်ဖြစ် move ဖြစ်ဖြစ် share ဖြစ်ဖြစ် delete ဖြစ်ဖြစ်လုပ်လို့ရပြီပေါ့နော်ဒါကဒီအောက်ကနေအပေါ်ကနေအောက်ကိုဒီလို long press ထောက်ပြီးဆွဲသွားလို့ရတယ်လို့ဒီအောက်ကနေလည်းအပေါ်ကို long press ထောက်ပြီးဆွဲသွားလို့ရတယ်အဲ့တော့ဒါကကျွန်တော်က screen reader သုံးတဲ့အတွက်ဒီလို long press double long press ထောက်ပြီးဆွဲရတာပေါ့နော်ဒီ screen reader မသုံးဆိုရင်ရိုးတစ်ချက်ထောက်လိုက်ပြီးတော့ long press ထောက်ပြီးဆွဲရုံပဲ double long press ထောက်စရာမလိုဘူးပေါ့နော်အဲ့တော့ဒါလေးလည်းပြောပြတာပါအဲ့တော့အဓိကပြောချင်တာကတော့ဒါပဲပေါ့နော်ကျွန်တော်တို့ဒီပုံမှန်အတိုင်းဒီအစင်လိုက်ဖြစ်နေတဲ့ file 305ခုကိုတစ်ခုချင်းစီလိုက်ချက်ပြီးတော့မှ copy တို့ move တို့ delete တို့ share တို့လောက်တာထက်ဆိုင်ဒီလိုမျိုးခုနပြောသွားတဲ့နည်းနဲ့လုပ်မယ်ဆိုရင်ပို့ပြီးတော့မြန်တယ်ဆိုတော့ကျွန်တော်လာပြီးပြောပြတာဖြစ်ပါတယ်အဲ့တော့မသိတဲ့လူတွေအတွက်ကတော့လက်ဆောင်လိုက်ပေါ့နော် Okay အဲ့တော့ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲကျွန်တော် for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်း join ထားဖို့
ပြောရင်းနဲ့ပဲကျွန်တော်ဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသက်ချင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါအောင်မယ်